ပါကစ္စတန်ရေပိုင်နက်ထဲကိုဝင်ရောက်လာတဲ့အိန္ဒိယငါးဖက်လေဆလေးစီးနဲ့တ985ဦးကိုပါကစ္စတန်ရေကြောင့်လုံခြုံရေးအာဏာပိုင်များကဖမ်းဆီးခဲ့တယ်လို့ရဲရရှိသူကမတ်လ9ရက်နေ့ကပြောပါတယ်။ငါးဖက်သမားများကိုမတ်လ4ရက်နေ့ညနေပိုင်းကဖမ်းဆီးခဲ့တာဖြစ်ပြီးသူတို့ကိုတောင်ပိုင်းစစ်ကမ်းမြို့ဖြစ်တဲ့ကရာချီရေစခန်းကိုခေါ်ဆောင်သွားတယ်လို့သိရပါတယ်။အိန္ဒိယနဲ့ပါကစ္စတန်တို့ရဲ့ရှေ့လျားရေရေပိုင်နက်မှာရေကြောင်းပိုင်ဆိုင်မှုသတ်မှတ်ချက်အားနည်းမှုကြောင့်နှစ်နိုင်ငံမှငါးဖက်သမားများဟာငါးဖက်ရင်နဲ့ USM ရှိပဲရေပိုင်နက်ဖျက်ချော်မှုများဖြစ်ပေါ်နေတာဖြစ်ပါတယ်။အာရေဗျန်ပင်လယ်မှာရေကြောင်းနဲ့နမိတ်ဆိုင်ရာသဘောတူညီချက်များရှိသေးတာကြောင့်နှစ်ဖက်လုံးမှငါးဖက်သမားများဟာမကြာခဏဆိုသလိုနှစ်နှစ်ကြီးဖမ်းခံနေရပြီးနောက်မှာသူတို့ရဲ့အိမ်ပြန်ခွင့်ကိုရရှိခဲ့တယ်လို့သိရပါတယ်။2016ခုနှစ်ဇူလိုင်လကစတင်ကအိန္ဒိယမှာထိန်းချုပ်ထားတဲ့ကက်ရှမီးယားဒေသအပေါ်သဘောထားကွဲလွဲမှုကြောင့်အိန္ဒိယလုံခြုံရေးတပ်ဖွဲ့များရဲ့ဖြုတ်ခွင်းမှုများစတင်ခဲ့တဲ့အချိန်ကစပြီးနှစ်နိုင်ငံကြားတင်းမာမှုများပုံမှုဖြစ်ပေါ်လာတယ်လို့သိရပါတယ်။ငါးဖက်သမား18ဦးအပါအဝင်ပါကစ္စတန်အကြီးအကဲ39ဦးကိုအိန္ဒိယမှာမတ်လ10ရက်နေ့ကလွှတ်ပေးခဲ့ပါတယ်။နှစ်နိုင်ငံကြားချင်းကြီးရေးကိုရှေ့ရှုပြီးပါကစ္စတန်နိုင်ငံကဒီဇင်ဘာလ25ရက်နေ့မှာအိန္ဒိယငါးဖက်သမား220နဲ့ဇန်နဝါရီလ5ရက်နေ့မှာအိန္ဒိယငါးဖက်သမား218ဦးကိုလွှတ်ပေးခဲ့တယ်လို့သိရကြောင်းရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မဤခိုင်ဖြူပါ။